ရုရှားနိုင်ငံရဲ့တခုတည်းသောလေယာဉ်တင်သင်းမောနဲ့ဒုံးကျည်စစ်သင်းမောပေါ်ကနေစစ်လေယာဉ်တွေဆီလွတ်ပြီးဆီးရီးယားနိုင်ငံကပြစ်မှတ်တွေကိုနိုဝင်ဘာလ15ရက်နေ့ကပြစ်ခတ်တိုက်ခိုက်ခဲ့ပြီးအလက်ပိုမြို့အနောက်တောင်ဘက်ကဒေသတွေကိုပုံကျဲတိုက်ခိုက်ခဲ့ပါတယ်။ဆီးရီးယားအစိုးရလေယာဉ်ကလည်းအလက်ပိုမြို့ကိုစီပိုင်းပုံတွေကျဲချခဲ့ပါတယ်။မြေထဲပင်လယ်အခြေစိုက် Admiral Kuznetsov လေယာဉ်တင်သင်းမောပေါ်ကနေပထမဆုံးအကြိမ်တိုက်လေယာဉ်တွေဆီလွတ်တိုက်ခိုက်ခဲ့တာဖြစ်ပြီးအစ်လစ်နဲ့ဟုံးပြည်နယ်တွေကအစွန်ရောက်တွေကိုပြစ်မှတ်ထားတိုက်ခိုက်ခဲ့တာဖြစ်တယ်လို့ရုရှားဆိုရကထုတ်ပြန်ပါတယ်။အမေရိကန်နိုင်ငံသားရေးဌာနကတော့အခုတိုက်ခိုက်မှုတွေအတွက်ရုရှားကိုပြင်းပြင်းထန်ထန်ဝေဖန်ခဲ့ပါတယ်။ဆီးရီးယားမှာရုရှားရဲ့လေကြောင်းတိုက်ခိုက်မှုတွေကပြန်လည်စတင်တာကိုပြင်းပြင်းထန်ထန်ရှုတ်ချတယ်လို့ပြောခွင့်ရသူအမျိုးသမီး Aris Pat Truro ကပြောပါတယ်။ဝန်ကြီးတိုက်ခိုက်မှုတွေခဏရင်နာထားချိန်အတွင်းအစားအစာနဲ့တခြားထောက်ပံ့ရေးပစ္စည်းတွေအလဘူမျိုးကိုပို့ဆောင်လို့မရအောင်ရုရှားကပြင်းပြင်းတားမြစ်ထားတယ်လို့ Aris Pat Truro ကဆွဆွဲပြောကြားခဲ့ကြောင်း VOA သတင်းမှာဖော်ပြထားပါတယ်။ဒီတဲ့ရင်ကိုဘာသာပြန်ဆိုသူမှာကျော်စုဝေဖြစ်ပြီးကျမမျက်စုခိုင်ပါ